위해 볼줄 보예 조심하면 따라해 따뜻해비 따뜻해보미 따뜻해비 볼줄 보예 chimiswe paw yit da law tan maw we sa ri myo rui mu lo do ri ati be pya kin le ya bo rabu jin so tyaw ga tat pyet lu lu de ma ka daw tat ga pyet ko pyet nei bi phit de atwet tat pyet nei bi pho tat pu so bi yo khaw sen ma pyaung poun san a tit long khe la ya de yan do mhan lou bi yo te yo pyaw pyaw kho tot tot ne ma pyaw daw tat ga pyet nei bi a chang tat te paw song lin soa ne pyaw pyan me bya တက်ကပြက်လိုက်ပုံများအရင်လိုတယောက်ချင်းပြေးကြတာမဟုတ်တော့ပြက်ပြေးနေကြတာများစခန်းပြစ်ပြီးတော့အဖွဲလိုက်ကိုပြေးနေကြအခုဆိုလို့ရှင်ဗုဒ္ဓဘုရင်ဆိုရအထူးစောင့်ရှောက်ထားတဲ့မိန်းလမ်းမကြီးနေပြီးတော့လမ်းမကြီးမှာတော့မှသူတို့မလုံခြုံတော့မဆိုးမိုးနိုင်တော့အထူးလုံခြုံရေးရင်နန်းအနေနဲ့သွားနေရတဲ့အကောင်ကြီးကြီးတွေတောင်မှမိုင်းဆွဲခံနေရတယ်ဘယ်ချိန်သွားဘယ်ချိန်မသွားနဲ့လို့အချိန်စရာတွေဆွဲပေးနေရတာကကိုလူ PDF တွေကဆွဲပေးနေရတာအဲ့တော့ဗိုလ်တပ်ဘူးကျင်ဆိုးတက်ကတက်ပြက်လူလူတော့မဟုတ်တော့ပြက်ကိုပြက်နေပြီဖြစ်တဲ့အတွက်ပြောစရာတော့စကားကကုန်နေပြီဗျာသို့တော့ကိုလူတွေသိအောင်တော့ရှင်းပြလိုက်အောင်မယ်စင်ကာပူ MAI please လိုက်ရတဲ့အကြောင်းတွေကအစပြုပြီးဖြစ်စဉ်အစုစုကိုရှင်းပြမယ်ဗျာပထမဦးဆုံးဗိုလ်တပ်ဘူးကျင်ဆိုးအတွက်တက်ပြက်စီမဲ့သွေးပြက်စီမဲ့အကြောင်းကိုအရင်စပြောမယ်ဗျ။ Spring Deployment Ban STB ရဲ့ FDB MICB Megan Session ထိသွားပြီတဲ့။ Spring ဆိုတဲ့အတန်ကြားယုံတဲ့ဗိုလ်တပ်ဘူးကျင်ဆိုးခင်ဗျာမှာတော့အလိုလိုရှိသမျှအပေါက်တွေအကုန်ရှင့်သွားကုန်တော့တာပဲ။တကယ်တော့ Spring Deployment Ban STB ဆိုတာကဗိုလ်တပ်ဘူးကျင်ဆိုးသေချာနားမလဲဘူး။ Spring ကိုတော့သူသိပါတယ်။ຫນွေဦးတော်လန်ကြီးဆိုပြီးထခြားကြတယ်။ခုတော့တူတက်လဲရဲရဲပဲကြံတော့တယ်ဟန်ကိုကိုနေတာနေနေရတာတကယ်တော့တက်ကပြက်နေဒါတော့မှသူတို့ကနှစ်နှစ်အတွင်းပဲရှိသေးတယ်နောက်ထပ်တော့ဘိုတက်ဘူးကျင်ဆိုးအတွက်တော့ဆက်မတွေးရစရာပဲပေါ့ဗျာဘန်ဆိုတာကတော့ဘန်ပေါ့ဗျာဘန်နဲ့ဆိုင်နာဆိုတော့ဟိုတုံးကြုံမှာတာတာဆာကိုစင့်ခေါ်ပေါ့တာတာဆာဆိုတာကဘိုးဘန်နှစ်ဥခရစူပေမဲ့ရှေ့ဆောင်နွားဦးများကထုံထုံမနိုင်တော့လို့မဝင်ထမ်းခဲ့ရတယ်သူသာသာဆိုတာနဲ့တန်းမြင်ပေါ့ဗျာတန်းတန်းဆွေးပေါ့တခါတည်းတော့လေမဟေရီကိုဖြည့်ညှိရတာလေပျော်စရာပေါ့တွက်စတာကြည့်ပြီးတော့အဲ့ကောင်မှထဏာတွဲမှစကရေကအာချမ်းရှာချမ်းခြုံတွုံးတွေကဖားရပြီးတက်တယ်ဘာညာလှော်လိုက်လို့ဒီယာလူရသွားတာဘာမှတိတိပပလုံးတက်တဲ့သူမဟုတ်ဘူးနူယာဝဲဆွဲဆိုတဲ့ NFTB MICB ကလည်းမေဂန်ဆန်ရှင်တွေထိတက်လာတဲ့ကောလာဟာလာတွေရောင်ရောင်မှုဘလို့ဆိုပြီးတော့လော်ဘီတွေကထဟောင်းနေကြသေးတာမြန်မာနိုင်ငံမှာဒေါ်လာမသုံးတော့ဘူး BRSC တဲကဝင်လိုက်ပြီးရူဘီနဲ့ယွန်းအဓိကသုံးမယ်တွေဘာတွေထဟောင်းနေဗျာဒေါ်လာမပါတဲ့ငွေကြေးစနစ်ဘာညာပေါ့တကယ်တော့ဟိုကောင်တွေကမြန်မာကိုလက်မခံရဘူးဝစီပရင်တာကိုကြောက်လို့တကယ်တော့ဒင်းတို့ပါဇက်ကသာဖဲ့ပြဟောင်းပြနေကြတာပြင်မာတော့တွေးရကွက်လိုက်ကြီးတွေဖြစ်နေကြလို့ပေါ့ထားပါဒေါ်လာမရှိတော့ရင်ရှေးထုံးကိုလည်းမပယ်နဲ့ဆိုသလို FVC ပြန်ထုတ်မှာပေါ့နောက်ကဘန် issue ပြဿနာက STV သူတို့ဘာကြံနေရှိနေလဲဗိုလ်တပ်ဘူးကျင်ဆိုးသွေးပြက်လာတာလေရှေးမနောက်မှာပဲနုကြီးကဂျားကာလာဘိုးဘန်ထထောင်းတယ်ရှောင်းနယ်ကိုထူးကြံပြီးခန့်ပြီးရက်ပိုင်းမှာပဲသိမ့်မကြဘူးဆန့်ရှင်ထီတော်တာပဲဗိုလ်တပ်ဘူးကျင်ဆိုးအတွက်ကတော့အကော်ရီယန်အုံးကျော်တချင်းကြီးထဆူပေးရမလို့ဖြစ်နေတယ်နိုင်ငံကြီးမှာတိုက်ဆိုင်နေဆိုတာမရှိဘူးလေတုံးကျော်မရဲ့ပထမဆုံးစကားတခွန်းကတော့ဘိုတက်ဘူးကျင်ဆိုးအယုတ်ကျိုးပြက်ကိုလဲကြသွားတော့ပါတဲ့ပြည်တွင်းဘန်တွေပြိုလဲသွားနိုင်တဲ့အပါတယ်ဒါနဲ့ပဲဘိုဘန်ထိပ်ပိုင်းမှာတေးထားတဲ့ပေါင်းမီချွတ်လေးကောင်ကိုခေါ်မေးတော့လေပြိုလဲသွားရင်ဘန်အစ်စ်တွေထတ်ထုတ်ခိုင်းပေါ့ပါတဲ့အာရှတနာမေဖလာဝါယူနီဘာဆယ်ဘန်တွေပြိုသွားပြီအဲ့လိုမျိုးပြိုသွားလို့ခရိုနီအစ်စ်တွေကိုမွေးထုတ်ခိုင်းရင်တူပါတယ်ခင်းနဲ့မတူတော့ကအနည်းကျက်တုံးလေးကောင်လို့ဤတပေါက်လောက်ပဲပစိုးဝစ်လိုက်ရတာနဲ့စစ်တက်ကအခြေအနေကိုလွတ်နေကြဟန်တူပါတယ်ပြည်တွင်းပန်တထီးတွေလည်းဤလေလေဖြစ်နေကြ ਈ ပေါ့သူတို့ပန်တွေမှာဆူထားတဲ့ပြည်သူတွေကိုစကစကရောင်းရသမျှငွေတိုက်စာချုပ်တွေဝဲထုတ်ရတယ်လေဆူထားတဲ့လူတွေဝိုင်းထုတ်ကြရင်မခတ်တော့ဘူးလားအာနာသိမ့်ပြီးခါသားတော့ကလည်းဝိုင်းထုတ်ကြလို့ဗန်တွေပြိုမလို့ဖြစ်ခဲ့သေးလားအဘအကယ်လို့ပေါ့ဒါကြောင့်ငွေတိုက်စာချုပ်တွေဝဲပေးပြီးတော့အဘကိုကျေးဇူးဆက်နေကြတာ
လူကြီးဆိုတာကလည်းလဲတယ်အာနာသိစကောင်းစီလက်ထက်မှာရောင်းတဲ့ငွေတိုက်စာချုပ်တွေကတရားမဝင်ဘူးအစိုးရအသစ်တက်လာရင်ငါးပြားစီတွန့်တော်မှာပြန်ပေးမှာမဟုတ်ဘူးလို့ထကြေညာထားပြီးသားအဲ့မှာပဲဤကုန်ရမယ်ဖင်ရှမယ်စာချုပ်တပွေးတစ်ပိုက်နဲ့ဘန်းနေဒေဝါကြီးခံကြရမှာဟုတ်ပြည်သူတွေမှာလည်းအိမ်မှာတိတ်ထားရင်ညားတိုက်ခံရမှဆိုလို့ဗန်ဒီမှာထဲ့ထားရတာမို့ຫນွေဥဗန်မှာပြောင်းအပ်ကြရင်မခတ်ကြတော့ဘူးလားဒါပေမဲ့နိုးနေပါဦးပတ်ဆက်ထုတ်လိုက်ဘဲဗန်မှာသွားအမှန်လဲຫນွေဥဗန်ရဲ့ငွေတိုက်ကလည်းဘဲမှာတော့ဆိုပြီးဗိုလ်တပ်မှုကျင့်ဆိုးကရွေးပြဲပြီးနှခမ်းကြီးမဲ့မဲ့နဲ့ခေါ်တော့ငော့နေရဲ့ဗျအဲ့ပြုံးကဤတကုံးသားတော့မကြလိုက်ပါဘူးတုံးကြုံမရဲ့နောက်စကားတစ်ခွန်းနဲ့ပဲကြာဆုံးသွားရတော့တာရုံကန်ဖွင့်စရာမလိုဘူး digital bank နေယွန်ဘန် blockchain technology nft flat current နဲ့နည်းပညာတွေတုံးထားလို့ပတ်စံနေအထုတ်လိုက်ထုတ်လိုက်ထမ်းပြီးတော့သွားအပ်စရာမလိုတော့ဖုံးမှာ3កောင်လောက် click လိုက်ရုံနဲ့ဒီဘက်ဘန်ကပတ်စံနေဟိုဘက်ဘန်ကိုအကြလောက်ကနေရောက်သွားတာတဲ့တကဘာလုံးမှာခစ်စားနေတဲ့စိတ်ချတဲ့ဘန်စနစ်ပေါ့ဗျာစင်ကူကို shopping သွားထွက်ရင်လဲဒေါ်လာအုပ်လိုက်ကြီးကင်သွားနေကြမလို့မီကျူလဲဒါတွေသိမယ်မထင်ပါဘူးသူချူလို့တပြားမှမကန်ရတဲ့ဂျမကမင်းအောင်လိုင်းကိုဆိုရင်ပို့ပြီးတော့ဝေးပေါ့နောက်ပြီးຫນွေဥပန်ကဗီဇာကတ်တွေကိုလူတိုင်းစိတ်ထုတ်ပေးမှနဲ့ free เนาะတကယ်ကို free ထုတ်ပေးမှပြည်တွင်းမှာမှဗီဇာကတ်တွေထုတ်ပေးတာတွေရက်ထားတာကသူအာနာသိမ့်ပြီးကြဲရပဲဒါကြောင့်ဗီဇာကတ်တွေမြန်မာနိုင်ငံမှာတော့တစ်ထေးတိုင်းကြိုက်တယ်နှင်းစီကန်ဖြစ်နေပြီပေါ့ပြည်တွင်းဘန်ကမြန်မာကျပ်ငွေတွေကိုຫນွေဥပန်နဲ့လှမ်းထက်ဟောဟိုဘက်ရောက်တော့ USD တွေဝယ်ဗီဇာကတ်နဲ့ကမ္ဘာပတ်ကုန်ကြတော့မှာပေါ့တာဝူတထွေးတွေကစစရာတာတဲ့ຫນွေဥပန်ဘက်ကသာကူးတာရင်ပြည်တွင်းဘန်တွေမှာအငွေတွေယော့သွားရင်သူရောင်းနေတဲ့ငွေတိုက်စာချုပ်တွေကိုမွေနိုင်တော့ရင်ချင်းကြားတွေအတွက်မတရာရေစာလာတာလေရင်စီဖို့ဒိုမီနိုအဖက်တွေဘိုးတပ်မှုကျင့်ဆိုးတွေမှာအစီကြီးကိုပေါ်လာတော့မှာလေဟွသူတော့ဖျားဖျားနဲ့တာနေရတော့မှာပေါ့ຫນွေဥပန်ကရွှေစုလို့ຢာအောင်မယ်ဆိုပဲအရှော့တွေတွေပါစနေတွေမဖြတ်ပဲကမ္ဘာရွှေစည်းပေါက်စည်းအတိုင်းအယောင်းွယ်လုံးလို့ရမှာလေဗျာဒါလည်းမြန်မာနိုင်ငံတွေကရွှေသမားတွေလုံနေကြမှုတိတ်မစိမ့်ကြဘူးနုကြည်ဆိုရကရောင်းနေတဲ့ကွန်ဒိုတွေမြေကတ်တွေကိုလည်းຫນွေဥပန်ကနေတဆင့်ဝယ်လို့ရအောင်ပဲလေလွယ်ချက်ကတော့ဗျာပြည်တွင်းမှန်နေတဲ့လေငွေထည့်ထားရင်ပလုံဖို့ကလည်းနီးစက်တယ်စိတ်မထင်မထင်သလိုအကောင့်တွေပိတ်ပစ်ခံရတဲ့ရန်ကလည်းကင်းမှန်မှုပြည်သူတွေကတော့ຫນွေဥပန်ကိုတအားကိုစိတ်အားထက်သန်နေကြဗုဒ္ဓဘုရင်ဆိုးကိုသူ့ကိုယွန်ကြတာလေအဓိကပေါ့ဗျာတုံးကြော်မှနောက်ဆုံးပြောလိုက်တဲ့အချက်ကဗုဒ္ဓဘုရင်ဆိုးလုံးဝကြာဆုံးသွားတော့တာပဲနှွေဦးဘန်က physical ban လုံးအောင်မှန်နေဗျာ NUG ကိုချစ်တဲ့မြန်မာပြည်သူတွေကိုစာနာတဲ့နိုင်ငံတကာကလာနှွေဦးဘန်ကိုဖွင့်ဝင်ပေးလိုက်လို့ရှင်စွီကုတ်ရသွားမှာနေအဲ့ဒီအခါမှာပဲနိုင်ငံတကာဘန်တွေနဲ့တိုက်ရိုက်ငွေလွှဲတီတီတွေငွေထုတ်လောက်အောင်ပြည်တွင်းဘန်တွေရောဘိုးဘန်မှာကောက်ပင်ရိတ်လီခံရတယ်လို့အရင်ကပါပြတ်ထွက်သွားမယ်အပါနေဗျာแกပြောကောင်းကောင်းနဲ့ပြောချလာလိုက်တာຫນွေဥပန်အကြောင်းဏိကာချက်အတော်ရှာရှည်မိနေပြီဗျတက်ပြက်အကြောင်းနောက်များလဲပြောရင်တော့ပြောမစုံမောင်းတော်သုံးတော်နဲ့ဇက်တိုက်ကိုပဲပြောနေဦးမယ်ဗျနေပြီးတော့မြန်လန်မကြီးတော်မှညမထွက်ရဖြစ်နေပြီဆိုမှတော့ဘိုးတက်ပူသွားရလမ်းတော့ကတော့လုံကြုံရေးမပေးနိုင်တော့ဘူးဆိုသေးဘူးဟာတက်ပြက်နေပြီဦးဗျအခုဆိုလို့ရှိရင်ဌာနဆိုင်ရာတွေအတွင်းမှာကအကြီးကဲတွေကဘာပြောကြတယ်လဲဆိုတော့စစ်ကောင်စီတက္ကသိုလ်ငါတို့ကိုအကာအကွယ်မပေးနိုင်တော့ဘူးကိုလွရလွတ်ကြောင်းတာကြိရှောင်ကြပြီတော့ဆိုပြီးပြောလာကြတယ်ငါတို့ရုံးတွေကိုလည်း PDF တွေကဘယ်ချိန်ဝင်သိမ့်မလဲမသိတော့ဘူးသိမ့်ကြတော့မယ်ဆိုပြီးတော့စိုးရင်တော့ကဗျာပါရတွေများနေကြရတယ်ကဲပြောရင်လည်းထက်ရှာရှည်မိပြန်ပါပြီတက်ပြက်နေတာကတော့ပြောမနေတော့နဲ့အဲ့တော့တက်ပြက်တဲ့အကြောင်းလေးတွေကိုလည်းနောက်ပတ်ဒီမှာလည်းဆက်ပြောပေးဦးမယ်ဗျာအရေးတော်ပုံကအောင်ကိုအောင်နေပြီနော်ကိုယ်လူတွေဒီထက်ပူညီညွတ်ဖို့ပဲလို့တော့ညီညွတ်မှုနဲ့ရှေ့ဆက်ဘူတက်ဖူတက်ပြက်ငါတို့အတွက်ကတော့အချက်ပဲအရေးတော်ပုံက